တဲဆုညီငကိုဆပ်ပုတ်မပေးနိုင်တဲ့အကြောင်းနဲ့ပတ်သက်ပြီးလိပ်ပြာလုံးလေးလို့ပြောခဲ့လို့ TikTok မှာပွဲဖြဲ့နေတဲ့နီနီလင်းအိပရိသတ်အားလုံးပဲမင်္ဂလာပါရှင်ဒီနေ့အတွက် Miss Grand International ပြိုင်ပွဲကြီးကတော့ထိုင်းနိုင်ငံနဲ့ကမ္ဘောဒီးယားဘက်မှပွဲပေါင်းမျိုးစုံဖြစ်ခဲ့ပြီးမှအချင်းတို့အတွက်မဖြစ်ဖြစ်အောင်ကြည့်မှတ်နေခဲ့ရတာပါ ဒါပေမဲ့လေအလှမရေဒီအားလုံးထိုင်းနိုင်ငံကိုပြောင်းရွှေ့ပြီးတဲ့နောက်ပိုင်းမှာသဲစုညင်းကပို့ပြီးတော့တောင်းလှလာတဲ့အပြင်ဝက်ဆောင်ဒီဇိုင်းတွေအားလုံးကလည်းသူများနဲ့မတူချူပီတောက်ပါနေခဲ့တာကြောင့်နိုင်ငံတကာအသံဝိုင်းကပါသဲစုညင်းကိုသတိထားမိလာခဲ့ကြတာပဲဖြစ်ပါတယ်။မြမပြည့်ရင်းကလုပ်ငန်းရှင်နဲ့အနေနဲ့လေသဲစုညင်းအပြောင်းအရွှောင်းလာတဲ့အခါစုရရမရရပတ်ဖို့ပေးသွားမယ်လို့ပြောနေခဲ့ကြတာမျိုးတွေရှိနေခဲ့ပြီးအခုဆိုရင်တော့သဲစုညင်းမြမပြည့်ပြောင်းလာရင်ကွန်တက်တခန်းပေးမယ်လို့မီဒီယာတွေနဲ့သတိပေးထားတဲ့လုပ်ငန်းရှင်တွေပါရှိနေခဲ့ပါတယ်။ အခုလိုမျိုးပရိသတ်တွေနဲ့စီးပွားရေးလုပ်ငန်းရှင်တွေအပောင်းဝင်နာမည်ကြီးအနုပညာရှင်တွေကပါအင်တိုက်အားတဲဝွင့်ရံပေးနေခဲ့ကြတဲ့တေဆွေညီကိုမှသူ့စီးနီယာဖြစ်တဲ့နီနီလေးအင်ကအလောက်များလွန်းလို့မိထားသလိုဖြစ်နေခဲ့တာကြောင့်တတဲရဲ့ပရိသတ်တွေကတော့နီနီကိုဆက်ပွတ်ပေးပါလို့ TikTok မှာတောင်းဆိုခဲ့ကြတာဖြစ်ပြီးနီနီလေးအင်တုံ့ပြန်ခဲ့တဲ့အကြံတွေကအရင်သီးခဲ့တဲ့အတွေ့ပရိသတ်တွေကတော့သူ့အပေါ်အမြင်ပြောင်းလာခဲ့ကြတာလည်းဖြစ်ပါတယ် နေနေလေးအင်ကတော့ထူးအလွန်နဲ့ပတ်သက်နေတဲ့တဲစုငင်းကိုအဖြစ်အောက်ပဲဆပ်ပွတ်ပေးနေခဲ့တဲ့အပြင် MGM အခွဲစည်းနဲ့လမ်းခွဲခဲ့တဲ့နေရာမှာလဲကို့အတွက်ငိုခိုင်းရတဲ့ရက်တွေရက်သွောင်းအောင်ပြောင်းရမဲ့လမ်းကိုရွေးခဲ့တာကိုမာလာလောကကြီးရဲ့လို့ရေးသားထားခဲ့ပြီးသူမပြောင်းရတော့ဘူးလားလို့ TikTok မှာတင်ထားခဲ့တာဖြစ်ပါတယ် ရိတတိကတော့ချွမ်းလွန်နဲ့ဖြစ်တဲ့ပြဿနာကိုနားလည်ပေးနိုင်မိပေမဲ့စီနီယာတယောက်အနေနဲ့တဲဆုညင်းကိုဆပ်ပွတ်ပေးဖို့တာဝန်ရှိတယ်လို့ပြောနေခဲ့ကြပြီနီနီလေးအင်ကတော့သူဒီလောက်ပဲလုပ်ပေးနိုင်တာကိုလေလက်ပြကတော့ပြောစရာမလိုအောင်လုပ်နေရှင်းလို့တုံ့ပြန်ထောက်ခဲ့တာကြောင့်တဲဆုညင်းအင်ပြန်လာတဲ့အခါနာမည်ကြသွားမကိုကြောက်နေတာလားလို့ပြောနေကြသူတွေပါရှိနေခဲ့တာပါ နီနီလေးရဲ့ပြောစုံနဲ့တစက်မှအဖက်မလုပ်တဲ့အပြုမူတွေကြောင့်ပဲမနစ်ခါသူ့အတွက်နိမဏညာမာဆပ်ပွတ်ပေးခဲ့တဲ့သူတွေကတော့မတန်ဘူးလို့ပြောနေခဲ့ကြပြီပြီးခဲ့တဲ့တစ်နှစ်လောက်မှနီနီလေးအိမ်ကသူ့အကျိုးစီးပွားအတွက်ကိုပဲအာရုံစိုက်နေခဲ့တာကိုလူတိုင်းကသတိပြုမိလာခဲ့ကြတာပါ နိုင်ငယ်ကိုစားပြအလှမဲ့ပြဖြစ်လာတဲ့အခါမှာအများကောင်းကျွတ်အတွက်ဦးစားပေးပြီးဆန်နမိုနာဖြစ်အောင်နေပြတင်မိမယ်လေနီနီလေးအင်ကတော့သူ့ဆရာဖြစ်သူထွဋ်အလွန်ဘက်ကမီဒီယာရှိကိုရောက်ပြီးပြန်ချော့ခဲ့တာတော့အဖက်မလို့ပဲနေနိုင်ခဲ့တဲ့အတွက်ယေဇူးကန်းသူတယောက်ဖြစ်နာမည်ကြီးလာနေခဲ့ပြီးတော့တက်စုငိမ့်တိုင်အင်ပြန်ရောက်လာခဲ့မှာဆိုရင်အခုလက်ရှိသူရထားတဲ့ကြော်ညာလုပ်ငန်းတွေအလုပ်ကံနေအလုံးနှဲပါသွားတော့မှဖြစ်လို့မနာလိုနေတာလားလို့ပြောနေကြသူတွေပါရှိနေခဲ့ပါတယ် နီနီလေးအင်ကတချိန်ကမြေမပြည့်ရွှဲမှာအချက်အခံရစအောင်အလှမယ်ဖြစ်ခဲ့ပြီးပြည်သူ့အစအမကြီးငှက်မလေးတရားဝင်တင်စားခေါ်ဝေါ်ခြင်းခံခဲ့ရတဲ့တရားဖြစ်တာနဲ့အညီဒီနံမှာလေသူ့ကိုစိတ်သွောထားပြည့်ဝစွာနဲ့တဲဆုရှင်လို Miss Grand မြေမတရားကိုစည်တယ်နာအပြည့်နဲ့ပတ်မှုပေးစီကျနေကြတာဖြစ်ပြီးတော့ကိုထူးနဲ့မပတ်သက်ခြင်းတော့အင်တောင်း Live Plan B ပုတ်တောင်းပေးတာမျိုးတွေမိမိလိုမျိုးမီဒီယာတွေရှိမှအပြည့်ဝဝွင့်ရံပေးတာတွေလှုပ်ပေးတဲ့အကြောင်းလူတွေကပြောနေခဲ့ကြတာဖြစ်ပါတယ်နီနီလေးအင်ကပြီးခဲ့တဲ့ Miss Grand ပြိုင်ပွဲကြီးအတွင်းမှာ first run s6g ကိုရဖို့အတွက်သူမိသားစုကကာနေစီရောင်းကပတ်မှုပြေးခရတယ်လို့ဆိုပြီးကိုရေးချင်းနဲ့ကိုဒီစုကြီးကိုရနိုင်ခဲ့လို့ organization ဘက်ကိုလိပ်ပြာလုံနေလို့ပြောထားခဲ့တာပါအခုအချိန်မှာတော့ mgm အဖွဲ့အစည်းနဲ့လုံးဝမပတ်သက်တော့သလိုစားကြုပ်လက်မချုပ်ထားတာကြောင့်ရတနည်းဝန်းဝေးပြီးအားလုံးကိုတယောက်ထ ẻ ရနိုင်ခဲ့တာဖြစ်ပြီးသူ့အတွက်အထုပ်သဲစကတ်မှပြခဲတဲ့ကိုချွန်းနဲ့ဘာအကျိုးမြတ်ကိုမှခွဲဝေပေးခြင်းမရှိခဲ့တာလည်းဖြစ်ပါတယ် ဒါကြောင့်မလို့ပဲတက်စုညင်းအိမ်ပြန်ရောက်လာတဲ့အခါရလာမယ့်အကျိုးမြတ်တွေကိုတွေးပြီးဆက်ပွတ်ပေးဖို့ဝန်ရင်းနေခဲ့တဲ့နီနီရဲ့အစိတ်အမှန်တွေကတော့ပေါ်လော်လာနေခဲ့တာဖြစ်ပြီးပြည်သက်အများကတော့နီနီအတွက်ပုတ်ပေးခဲ့တဲ့ဒေါ်လာ၁.၃နှစ်တန်းစာအတွက်ကိုလည်းနှမျောနေခဲ့ကြပြီးပဲဖြစ်ပါတယ်။ဒီအလုံးရဲ့အမြတ်ရောနီနီလေးရဲ့အနေနဲ့ဒီလောက်ပဲလုပ်ပေးနေခဲ့တာကိုလုံလောက်တယ်လို့ထင်ကြပါရဲ့လားရှင်။တက်စုညင်းအတွက်ပြန်ပွားနာနည်းအစွမ်းကုန်ဆက်ပွတ်ပေးမယ်လို့ပြောခဲ့တာတွေကိုရောနီနီတကယ်အမိသွားပြီးလို့များထင်ကြပါရဲ့လားနော်။